မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မြို့ထိုက်တံပိန်ပါကျွန်တော်တို့ဒီနေ့ကျွန်တော်တို့စဉ်းစားเสียမြန်မာပြည်မှာကျွန်တော်လက်ရှိအနေအထားပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒူဒူစဉ်းစားသုံးသပ်ကြည့်ရအောင်ကျွန်တော်တို့မြန်မာပြည်ရဲ့ဒေါ်လာရေးအနေအထားနဲ့မြန်မာပြည်ရဲ့ပြည်သူတွေနော်လှုပ်ဆောင်နိုင်မှုအတိုင်းအတာနဲ့လှုပ်ဆောင်နေမှုတွေကိုကျွန်တော်တို့စဉ်းစားကြည့်ရအောင်ကျွန်တော်မနေ့တနေ့ကဒီရှမ်းကယင်နီနယ်ဘက်ပေါ့နော်ကရဘတ်ပါဖဲခုံပါဆိုလို့ရှိရင်ဒါတိုက်ပွဲတွေဖြစ်တယ်တိုက်ပွဲအကြီးကြီးဖြစ်တယ်စစ်ခွေးတွေကတက်လာတယ်အဲ့ဖဲကုံပြီးနော်သူပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနော်သူတို့တွေနော် KNDF တွေသူတို့တိုက်ပွဲတွေဖြစ်တယ်ဒါကြောင့်မလို့မိုးပြဲလွိုင်းကော်လန်းကိုအသုံးမပြုပါနဲ့ဆိုပြီးတော့နှိုးဆော်ထားတယ်ဆိုတော့ကျွန်တော်တင်ပြချင်တာကကရာဘတ်မှာကရနီဘတ်မှာတိုက်ပွဲတွေကနေ့စဉ်ဖြစ်တယ်တခါရှမ်းပြည်ဘက်ကိုကြည့်ရင်နောက်ချိုဘက်မှာပေါ့နော်မနေ့ကကျွန်တော်တွေးလိုက်ပါတယ် PDF ကနေပြီးတော့ခမရ135ကိုဝင်းစော်ပလိုက်တယ်ဆိုတော့ဒါကရှမ်းပြည်ဘက်မှာဆိုတော့ဒီလိုမျိုးစစ်ပွဲတွေတိုက်ပွဲတွေဖြစ်တယ်ဆိုတော့ခုနကဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေနော် PDF တွေသူတို့တွေဒီအသက်တွေရင်းပြီးတော့တိုက်ပွဲဝင်နေကြတာပါသူတို့တွေတိုက်ပွဲဝင်နေကြတယ်ဆိုတာကကျွန်တော်တို့စစ်တိုက်တိုင်းကစားနေတာမဟုတ်ပါဘူးလက်တွေ့မြန်မာပြည်သူအားလုံးဖက်စစ်စစ်အနာရှင်လောက်ကနေပြီးတော့လွတ်မြောက်ဖို့လိုအတွက်ကျွန်တော်တို့တိုက်ပွဲဝင်နေကြတာပါပြည်သူအားလုံးအတွက်ပါဆိုတော့ဒီနေ့ကတော့တောင်ကြီးမှာပေါ့နော်တောင်ကြီးကမြို့ပြပျောက်ကြားတပ်ဖွဲ့ကရန်သူအားပေးပေါ့နော်အဲ့ဒီဒလန်မော့အဲ့ဒီဟာဗန်တစ်ခုပေါ့အဲ့ဒါကိုသွားပြီးတော့ခြေမုံနေခြေမုံတော့ခါကြတော့အဲ့ဒီဟာဒလန်တွေကဝိုင်းပြီးတော့ယူဂျီတွေကိုခုနတောင်ကြီးကယူဂျီတွေကိုပြန်ပြီးပြဿနာရှာတယ်လို့ကျွန်တော်သတင်းကြဆိုတော့ဒါသည်သိတ်ကိုဝန်းနေစရာကောင်းပါလေဒါကြောင့်မလို့အဲ့မှာတောင်ကြီးကျွန်တော်တို့မြို့ပြပြောက်ကြားတက်ဖွဲ့ကနော်တို့ကသတင်းထုတ်ပြန်ထားတယ်နော်တို့သွားပြီးတော့ KBZ ပေါ့နော် KBZ ရဲ့ ADM ကိုသွားပြီးတော့ဖောက်ခွဲတိုက်ခိုက်တဲ့ခါမှာဒလန်တွေကဝိုင်းပြီးတော့တို့ပြဿနာရှာတယ်အဲ့ဒါကြောင့်တို့လုံခြုံရေးအတွက်နဲ့ပြန်ပြီးတော့ရှောင်ခဲ့ရတယ်ဆိုတော့တို့ကဘာပြောလဲဆိုတော့တောင်ကြီးမြို့ကိုဒလန်မြို့တော်လို့ခေါ်တာမစမ်းတော့ဘူးတဲ့စစ်ဗနအောက်မှာကျွန်တပောက်ဘွားနဲ့အယိုးကြိုက်နေရတာပျော်နေကြပြီလားတဲ့တို့တို့မရှက်ပေမဲ့တို့တို့ကိုစားကျွန်တော်တို့ရှက်မိတယ်တဲ့တော်တော်လေးလည်းစိတ်မကောင်းဖြစ်မိတယ်နောက်တောင်ကိုပြုတ်လုံးမဲ့မစ်ရှင်တွေမှာမစ်ရှင်အောင်မြင်ရေးပဲဂယုစိုက်တော့မယ်ဆိုပြီးတော့ကြီးညာချက်ထုတ်ထားတယ်ဆိုလိုချင်တာကကိုမလုံနိုင်ရင်လေလုံနိုင်တဲ့မျိုးပြပြောက်ကြားတွေလုံလို့ခါမှာကျွန်တော်တို့ပြည်သူစစ်စစ်တွေပူပေါင်းပါဝင်ပေးဖို့လိုပါတယ်ဒီမျိုးပြပြောက်ကြားတွေသူတို့အသက်ကိုဖတ်နဲ့ထုတ်ပြီးတော့ရန်သူရဲ့မြခုံးမွေးပေါ်မှာဇင်းညံလျှောက်ပြီးတော့ရန်သူကိုအတွင်းစည်းကနေထိုးနှက်နေတာဖြစ်တဲ့အတွက်ဒီလိုကိစ္စမျိုးတွေကကျွန်တော်တို့အယံကိုသတိထားမယ်ကိစ္စဖြစ်ပါတယ်တကယ်လို့ဒီနေ့ဆိုရင်ကျွန်တော်တို့ Black King Scorpion ပေါ့နော်မန္တလေး UG တပ်ဖွဲ့မန္တလေးပြောက်ကြားတပ်ဖွဲ့သူတို့မစ်ရှင်လုတ်ဖို့သွားတာမစ်ရှင်လုတ်ဖို့သွားတဲ့အချိန်မှာမတော်တဆပစ္စည်းတွေကွဲသွားတယ်ပေါ့အဲ့ဒီရဲဘော်နှစ်ယောက်စလုံးတိုင်းပြည်အတွက်မြန်မာပြည်ကြီးဖက်စစ်လက်အောက်ကနေပြီးလွတ်မြောက်ဖို့လို့အတွက်အာဇာနီပြည်သားဆိုတာသူရဲကောင်းပြည်သားဆိုတာပြည်သူအားလုံးအတွက်အသက်ကြီးပေးဆက်သွားတယ်ဆိုတော့စစ်ခွေးတွေကဘာလုပ်လဲဆိုတော့အလောင်းတော်မှ
No, be my kafu. Be chacha, mother jo bebu. Did I get her? So, Arabu miyareche ma, chano, a yango. Yenare, one nere. Oh, don't you jab your jari. Pisa niabala. Taka, general Zagaiba ma chime swe. No, King Ubama. Sequeria, you are a good mission. Trip shall leave yet. Nossi Magaya. General, Tolay, yeah, what is you? Luia, we are. No? Lana Yeka. Dari Miyabulo, drop shall leave yet. Miela Bobia, Miela Senegre. Mire show. At all of you, Mire show, I did daga biduri. Adati, deji jare. Buari, piachare. Nazi amishi, sazi amishi, pichaya. Dari pchenere sura gule. Janaru. Atutabi, yango mandale nebidoga. Yua jumboa. Pidurego janaru. Tisi jamare. Janaru ke uma. No dilo yuare misho kaniara ga. Nezi pchenere. Taka chimine kambalama. Toni tuzwabe. Mea lae a jampa sitaga. Pidurego. You are long jo misho. Tika isa gu lechano yango mandale ne bido. Yewa jumbo ga bidu regu. Tariya zi jamare. Dabi indine to lo shen. Tarenta la rabo no. Bidu da choa tarenta nara jana dwe lai de. Pakok u baga ne bido. Chembi ne ba yone pao pako. Sikwe ka bao teya jone. Tadwari. Dagole, yango mandale, ne bidone, nywa jumboga, bidurego, tizi jamare. Kudaga, chanaro zagaima, chambinema, kayama, shama, yuari misho kaniara, no ene misho kaniara, buari bieni jayara di. Chanaro nyamata below a dwap, pisa ni jara, pshibare. Sekwari baga alo yoyo mamane. Look there, Dwa. No, Janaru. Tagegu. Ayazia gaunaga. Janaru gay and you bob. No, gay and bide. Gay and gaudoniga. Eddie. A nam ya bainu baru. Nam ya mabi and lea bainigo. No. Yadu sekwari alo yo misho bido. Toziku a shame yemo jozama solo. Down but baima. Tauba by ma. See, take what you call out a tree about it. Jesule yantemu gondolu. Dilo lo jabje. Yandu di simiana tapuyare kama. Jero e out, daniare, su dongu miyarova. Umazoloje, what daniasme? Mayanjan sasegu, when type like eh? No? Naraga jaro, jero di hubaba, cockerepa masoloje lalube, kalaya gozakon, when type like. Daga, gay and gong on ye, am yo am yin jimu. Tabora jimu. See ye, am yin jemune. Dagego, federal democracy saneku. Di tamo, josaresue. Dilo, lower he sure. Pontati ka, piamu chedre, generoni de. A yangu, wanda mibare. Dabye, general gay and dian dari ye. Nom yamabi, dagego simane. Federal democracy saneji yashibu. General D. Kayima, to the bit. Tangua, she's a shibo. The Natana set it, we uo. General Gay and Diana Gong on ye. Kachin Diana Gongs on ye. Usa Mune, Pesa Muha. Tagago Yazu and Masatayama. Hello, General Dine, since I'm here, John Yaliga. Hello, your General Roye, P. Dubi, no? Tangima solution, as you did, no? See also a doubtai. Gamboza. Babido Chemone. Galani Abjadanasha. Kiuma, you are a Misho Kare. Sagaima, you are a Misho Kare. Mienema, Ene. Madea Pekare. Hello, Jenny, Chema. General.
Yangon a bidure. No mandale a bidure. Nebido a bidure. Nyo a jongba a bidure. Dale go jano ni ne. Taman tim jaj jamar. Jano ro a dali resi taki yi re dwa. Jano ro midazure pshir re dwa. Di dhe dare ma dilo pshir ni re. Nyema biji ga manyen jane bu. Dane bada bido jano ro. Siaro piyamya. No? Nyema biga buddha bada. Miyazu gogo re daimi pshir re dwa. Jano ro buddha bada ga pono jimya. Pono jisisi di. Siaro piyare gula diniya ga re jano ro shok ta jimara. Dilo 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 pshir ni re kaisari ba. Jano ro re ga. A lombo. Pongji le yao. Lule lu le yao. A lombo jano ro. Wang won't be the day after that. Wang won't be my yame. Pay mama yame, so that go. Jano diniaga ni tim jajama. Sekwere ga. Nezi ne emnya te pibye ne po biro yom malare. Yom malare dwa jano ro miyobya pyok jari. Loa ka arari po kalare. Uma so lo shen telephone operator ima so telino lo ham yu. No wave money lo ham yu. Dari ga ni biro miyobya pyok jari go. Now yang kan like. No telephone ni kona tau. Pansi mudri lo. Sisi dividia ni jasin. Jano ro. Pambo lo dari. Dari ga bobi ro dola. Lama ri boma. Jano ro. Nyama biji ma. Pidure ga. No nyengda ma doa bu. Pidure ga disse kwe meyo lai. Palen boma dani ragu. Lama kambuso ragu. Piabu lu adwa. Generation ziri. Lungi ada janda gangsang ni ka, ni si lama ni bawa utra biro, senari biar ni deh, tolai ini misu disanggu, tuanji ni, segani mama mama yati ni, sora dinai so ini, ada macam ni deh, keling ni deh, panjang ni deh, lucar deh, sora di sana biar je, no, meyang lain nugu piuca bu lupa di, guna ka janji leri ya cawen di dalam hoba. No? Alam ye dawin pshin baare. Ero huma pshin ni rabe, huma pan ni rabe. So biro jana roga, pwechi piyegda didan, lulu miyababu. Dago le jana ro, tempya jemaare. Dare, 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 lo bido aye. Meya lain oga, duroga, te ye biti ye, te ye biti ye. Bidu alam poma, po biro. Jana ro jala me, yesa yom mala. No? Kwa legu yawla jaro me. Da legu jano ni ne timja jama. Aguzo yi mejiji. No yango mandali laambiya ini gu pekha ni mi. Da di alegamo gu no. Na bai saji nyama bi anama. Jujo su biyo pekha ino mi. Soro gori ilegu yawla li me. Ero pshini ra nyama bi anama pshini re yari alungu. Jono roga kone leh sahne, so biro alunga, no, pergi piet dam hubene. Wangun biro loksa mada leh. Jono ro lojene federal democracy sana ku yasima cipar. Jono ro ri meja lahir fase sedaku amipja nai map sedalu. Paling bodan ni re meja lahir sekuego le mountain nai map cipar. Jenaroh agu, tolong ini mah, di ajaran orang cuma, jenaroh tenet jauh jalan aje cuma, tolong ini ni sini amya bondan piang lain ni deh, ay piang lain ni deh ni dah mah, tolong ini gu usang bawa ni deh, pogo didi, apa sih ya didi ka, tolong ini letu ni dah boh mudi biro, jenaroh agang zong piang, jauzah luksang ni jare, lese letu tolong ini ni dah mah suye, jenaroh ulanah di luar sura kisah. Tak jenaruh reti jare, alam eh dilo tasse bebo jenaruh cuaca ni jare, lusang ni jare, tak curi le jenaruh lusang ni bi pade. Ado jenaruh debja jenaga, di tanah surai kisah atau si surai kisah ga, jenaruh di tolong ini pade cima, kualat he ma sedih sini nama hubau. Ado jenaruh a, caya panya bar, no? Jangan bayar barisan. Kau kan lana kain jepuk siri.
အစိုးရတွေလည်းမဟုတ်ဘူးတော်လိုင်းရေးတက်ဖွဲ့တွေလည်းမဟုတ်ဘူးအဲ့တော့ကပရမဇုံကတော့ကျွန်တော်တို့မောင်ကိုဝေရာတို့နော်ဒါမျိုးတွေပေါ့ဗျာနော်လက်နက်ကူညီလိုက်တောင်းတာတို့ဒါမျိုးတွေစူးစမ်းကြတယ်ဒါတွေကရေရှည်အတွက်မှာနော်ရေရှည်အတွက်မှာတော်လိုင်းရေးကြီးတစ်ခုလုံးအောင်မြင်ဖို့အတွက်ကြတော့ခရီးကရောက်တင်သလားမရောက်နိုင်ဘူးဒီဘောမှာမူတည်ပြီးတော့နော်လက်နက်တွေလိုအပ်တာတွေကိုကျွန်တော်တို့ ကိုယ်တိုင်ထုတ်မလားပေါ့ဗျာဒီပနိုင်ငံတွေကနေပြီးတော့ရောက်လုံမလားပေါ့အဲ့ဒီပေါ်တွေမှာမူတည်ပြီးတော့စ조사ပြီးတော့လက်တွေ့အကောင့်ထယ်ဖော်နေတဲ့အတွက်ဒီလိုအပ်နေတဲ့အရာတွေဒီလက်တွေ့မြေပြင်ပေါ်မှာတိုက်ပွဲဝင်နေတဲ့အဖွဲ့အစည်းအသီးသီးကိုရောက်လာမှာသိကြပါတယ်ကျွန်တော်ထပ်ပြီးတင်ပြချင်ပါတယ်လက်တွေ့မြေပြင်မှာတိုက်ပွဲဝင်နေတဲ့အဖွဲ့အစည်းအသီးသီးကိုရောက်လာမှာ ကဘာနဲ့မှရောက်နေတဲ့မြန်မာပြည်သူတွေကပြည်တွင်းမှာရှိတဲ့ခေါင်းဆောင်တွေကပြည်ပမှာရှိတဲ့ခေါင်းဆောင်တွေကအားလုံးသောပုဂ္ဂိုလ်အသီးသီးကဒါကိုဦးစားပေးနေနဲ့လှုပ်ဆောင်နေသလိုကျွန်တော်တို့လက်နက်ကိုင်အဖွဲ့အစည်းအသီးသီးကလည်းတို့တွေမဟာဗျူဟာမြောက်เนาะကျွန်တော်တို့တွေလှုပ်ဆောင်ဖို့တွေရှိတယ်ဆိုတာသိကြပါတယ်အဲ့တော့မဟာဗျူဟာမြောက်တိုက်ပွဲတွေပေါ်ဆောင်ဖို့ဆိုတာကကျွန်တော်အခြေအန
ma jana ro bi du re ga. Adi ga lo dhe na ga. Tau khan ya me achi. Pshite. Tau khan ya me sura ga. Yandu ye phi a. Ajau de ya. Ari ye alma jana ro re ga. We wa ma dwa be ne. Shishin le le pya pya da da ne. Yang a si pya bhi ro. Matwe we be ne. Jana ro. Jam jam khan. Tau khan na na bu lu re. Ngong makam ne. Tau jya na mu lu re. Jana ro di. Tau khan re ha ga. Ta ye ji ba re. Ba dao le so ro. Jana ro re. Shin da ao ne time bhi ro. Ko tapwe we a di di. Ko ye tapwe a di di si go. Adoshiri, what is a landed in Mojodari? Yoshi ah. Tasse Mosuradi. A chain card to Kutio, Luba Lame. Now Yadi Uru Yado Lagong. No Sadway Lanyan Yado Lagong. Global Politics Yado Lagong. Nibanzo, she. Ado General. Dilo a chain kama. No debaga. General, near what's one looks on the jarry a poor ziriga. Alam you, Tasse Mo looks on the chain. No General. Ujela doyarima, no general. You ma be a numb yam yam, you ma be it, and now by mum, you ma be a lay by mum, you ma be mia by ma. No shambi nema, garama, garinima, gayema, janeda ima. General type worry, take that, yes, I need a che. Yago motherly down jilo di darima. No, yoja yam jaria type worry, pony a che ma. Be dure ni nega, sick query go. Tidia maga bobido general. P.R. Wine Bay Naimu, Lovare. Dama Dali, Sequeri Ga, Toroye Shire, No Shizu Mesu Eago. Quarto Bido, Toyama, Pile Adra, General Debaga, Tabaga, General LDF Day, Tabaga BDF Day, Tabaga General, Ujide Tabaga Dana, Lenaka, and Puerto Shigo. No Doroye Eago, Tazu Desire Doro Tolo, Mayana and Muchemaba. Dajamo General Bidure, Aduzabi, Yangon Nem Mandale. No Mua Jumbo. No, General, P.R. Miamia, Pena Muluvare, Sit Oxuye, Sit Quiri, Passes Sitae. No, Doroye, a Jau Diari, P.R. Ari Alma. General, do with all of Miababu, Lampia Dolu Miaba. Puerti be the Pilu Miababu. Dalego Legionine, Demjajama. So, General, be the day. No, Nesinemia, Sawini, Chadelare. Toka bounzone, yes, I near. Da hale, meal, I do. A jumper sitaka, Domenica, look chin. Toka, lennet, see a jin lennet. Arago, tok thomido, bidure go. Toka, and the banlong kind of bido. No, ye meshi ang, oxygen meshi ang, sana ye kam meshi ang. No, the rodea, look kind of bido. Bidure ye. Dogari. Kanzajadi, Majin Nemurigo, Turobago, Lamala, Lotajim Chite, Suragule, Jonadiniagani Biro, Tamamido, at the bit of Yajamai.
Dajamlo, Nezong General. Gunam, Yobjabjab Jari, Missionary Pore Kama General, Wami Kuni Beba, no, Matea Pansibo, Juza de Kajai, Jawin Beba, Winja Beba, Kagwe Beba, Kuma Beba, Kese Beba, Sisibi TV Nico Pieta Beba, Langanigu Shinta Beba, no, Delane Shiloshi, Shinta Beba, Dilo Ni Api. เมียวไหนเนี่ยสึกขวยดิเยขวยดิดีกองนี่ก็เจนเราก็อู้ชูทาบ่รู้เด้ดีกองนี่ก็เจนเราก็မျိုးပြဒီမှာဆက်ပြီးတော့အမြဲတမ်းအလုတ်ရှုံနေအောင်ကျွန်တော်ကလုံနိုင်နေဖို့လိုတယ်ဆိုတာကိုကျွန်တော်ဒီနေရာကနေတင်ပြချင်ပါတယ်တိုင်းပြီးပါเนาะအခုဆိုရင်နောက်တစ်ခုတော်တော်လေးစိတ်မကောင်းစရာရှိတာရှိတယ်အဲ့တော့လူငယ်လေးတွေပြကျွန်တော်တို့ အဲ့တော့ဒီငယ်လေးတွေပြကျွန်တော်တို့ဂျန်နရေးရှင်းဇီလေးတွေပေါ့နော်အတူတူပြန်ရန်ကုန်နဲ့မန္တလေးလိုမြို့တွေမှာဘာလို့ရလဲဆိုတော့ဖုတ်ပန်တာဆိုတဲ့ကော်မဏီပေါ့ဗျာအဲ့ဒီမှာဒလီဗရီပေါ့ဗျာနော်စဗိန်လေးတွေနဲ့ပို့ကြတယ်ပို့ကြတဲ့အခါကျတော့အဲ့ဒီကနေပြီးတော့ဝင်ငွေလေးတွေပေါ့ဗျာရအောင်စူးစမ်းကြတယ်အဲ့တော့တိုင်းပြည်မှာကကျွန်တော်တို့ကကိုယ့်ရဲ့အစိုးရဆိုတာလည်းမရ
ယ်လေးတွေကနောက်ခုနကဖူပန်သာဆိုတဲ့ကုမ္ပဏီမှာလုပ်နေတဲ့လူငယ်လေးတွေရဲ့လောကလာစာကိုမပြောမစုံနဲ့ချက်ချင်းကိုရှော့ချဖြတ်တောက်ပလိုက်တယ်လို့သတင်းကြရတယ်။ဒါကြောင့်မလို့လူငယ်လေးတွေကမကျေနပ်တဲ့အတွက်နော်အခုလာမယ့်20ရက်နေ့မတ်လ20ရက်နေ့မှာနော်သူတို့တွေစန္ဒပြကြမယ်ဆိုတဲ့သတင်းစကားလဲကြားပါတယ်။ဒါကြောင့်မလို့ဒီလူငယ်လေးတွေနော် generation Z လေးတွေဖူပန်တာကဝန်ထမ်းလေးတွေပြည်သူတွေအနေနဲ့ပူပေါင်းပေးပါပါဝင်ပေးပါကယ်ဆယ်ပေးပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဖူပန္နာဆိုတာကကျွန်တော်သိသိလောက်ဆိုရင်ဟိုနိုင်ငံသားကုမ္ပဏီတစ်ခုကပိုင်နာလို့သိရပါတယ်เนาะကျွန်တော်မနိုင်ပြင်ပေးပါကျွန်တော်သိသလောက်ကိုကျွန်တော်ပြောတာပါเนาะဆိုတော့ဒီနိုင်ငံဒီမှာလဲရှိတာပဲเนาะ Uber တို့ Deliveroo တို့ရှိတယ်ဒါပေမဲ့အဲ့လိုမျိုးစီးမဲ့ကမ်းမဲ့တရားလက်လွတ်လုပ်လို့မရဘူးနော် regulation မနီးဝတ်တွေဥပဒေတွေနဲ့လုပ်ရတယ်ပြီးတော့အဲ့လိုမျိုးဒီလကတိုးမယ်ယော့မယ်ဆိုရင်လည်းကြိုပြီးတော့အကြောင်းကြားရတယ်အစိုးရရှိမှလည်းအခွင့်တောင်းရတယ်ဒါအပြင်ကျွန်တော်တို့ဝန်ထမ်းတွေကိုလည်းအသိပေးရတယ်အခုကဘာမပြောညာမပြောနဲ့ဗျာရဲရဲစက်စက်ဖြတ်တောက်ပလိုက်တာဒါကကျွန်တော်ကတိုင်းပြည်မှာအစိုးရမရှိနော်ကျွန်တော်ပြည်သူတွေရဲ့ဘဝကဘာဖြစ်လဲဆိုတော့အကြမ်းဖက်သမားရဲ့လက်ထက်မှရောက်နေတယ်ဘလူတွေရဲ့လက်ထက်မှရောက်နေတယ်ဆိုတဲ့အခါကျတော့အကာအကွယ်ပေးမဲ့လူလည်းမရှိနော်အဲ့ဘလူတွေကပဲတိုင်းပြည်ကိုပြည်သူတွေကိုတပ်ဖြတ်နေတဲ့အခါကျတော့အမိမဲ့သားရေနေငါလို့ပြည်သူတွေရဲ့ဘဝကခံနေရတယ်ခံနေရတော့အခုဆိုရင်နော်ကျွန်တော်တို့ဒီ generation Z လေးတွေပေါ့ဗျာလူငယ်လေးတွေသူတို့ရဲ့လောက်ခလာစာကိုရရဆက်ဆက်မပြောမစုံနဲ့ဖျက်ပလိုက်တယ်ဆိုတာဒါမိုက်ကြီးခွဲခြင်းများဒါကစော်ကားခြင်းပဲဗျနော်မြမပြည်သူတွေကိုတပ်ယူမဆိုင်ဘူးဆိုတဲ့ပုံစံပဲဗျလောက်ခွင့်မရှိပါဘူးဒါကြောင့်မလို့ပြည်သူတွေအနေနဲ့လေခုနကဖူပန္နာကလူငယ်လေးရဲ့သပိတ်မှာကျွန်တော်တို့နိုင်တဲ့လောက်ပူပေါင်းဆောင်ရွက်ပေးကြပါဝိုင်းရက်ပေးကြပါနော်ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ခြင်းပါအားလုံးလည်းဆိုတော့လုံးဝလုံးဝကိုအဲ့လိုမျိုးကြိုတင်အသိမပေးဘဲနဲ့ဖျက်ခွင့်မရှိဘူးဓာပြင်ကိုအခုလောလောဆယ်ကကဘာပေါ်မှာဗျာနော်စီစည်းတွေကတက်ဒေါ်လာစည်းတွေကတက်အဲ့လိုအနေထားမှာဆိုဗမာငွေတန်ဖိုးကကျတယ်နော်တကယ်ပြောရမယ်ဆိုအဲ့လိုအနေထားမှာအခုကဗမာငွေတွေပြီးတဲ့လောကကိုဖျက်ပလိုက်တယ်ဆိုတာဒီကျွန်တော်ခုနလူငယ်လေးတွေဒီနှစ်ခါနာဗျာဒါကြောင့်မလို့နော်ဒါလက်တွေ့နော်အားလုံးပဲကျွန်တော်တို့တော်လိုင်းအင်းမှာမပါဘူးတွေဘာတွေလုံးလုံးမရဘူးကျွန်တော်တို့ပြည်သူတွေကြီးကြီးကော့ဘတ်ကိုစပိန်လေးနင်းပြီးတော့ delivery ပို့နေရင်းနေတာမှာเนาะတိုင်းပြည်မှာကျွန်တော်တို့ကောင်းမွန်တဲ့အုပ်ချုပ်မှုရေးစနစ်အစိုးရမရှိတဲ့အခါတရားဥပဒေစိုးမိုးမှုမရှိတဲ့အခါတရားရေးစနစ်မရှိတဲ့အခါမှာလူမလေးခွေးမခန့်เนาะကျွန်တော်တို့အခုပဲစပြီးတော့
generation Z lady. Kamu percaya kan ada? Dah kau leh generasi baru ni ka, wang wang kunci beja ba, yati beja ba lo generasi ni. Tiap-tiap jemari, fupan aga lunge liri ya turut dibagi. Masalah nasaya ni mah, korah barai. Alu me generasi wang wang biru, generasi kunci jaya mah. Generasi baru ni mah baru besi barai. No, generation Z lady ka. นั่นนั่นสิเด็กหน่วยอุดรเลยมาตัวเราอุตส่าห์มีทัวร์ลากันไปอากูฟุบันนายเก้ามงเชิดเยี่ยรับบุ๋มมาจันทร์เราปีดูเลยจันทร์เราเช่นเอสตีวายนี่วายงูมีรอจันทร์เราดีเนาะวิ่งยามาวิ่งยามาเช็คเจอเลยเลือดด้วยทักขยามาเช็คเจอเลยสุรากูจันทร์เราดีเนี่ยเต็มใจมาบ้าจังเลยสุราจันทร์เราปีดูเลยมาจันทร์เราเบสีเนี่ย没有来做啥的，这不是的，所以也没好。大家没提高那个，就那个，把老马生的太露面。大家记起来，提高你，红脑的，小红脑，那没有来弄。不过你连句话都说，哦，这有干嘛？没有来的啥路线，红脑是的，喏。哦，好个别，估摸着一结束吧，别，副班那做啥的？加满加满的个白那吧的。 那从三那困难吧，喏，啥地方那是叫马什么？地头那哈，那加不尼个不呀，喏，加不尼个你比如，那个到底要什么不？喏，拉比罗六家不呀，那么么喏，你妈比嘛拉比罗，这就搞么偏的的，那个伢工地的，伢意思的，喏，谁阿那些阿罗家不呀？那老娘意思的，哎，到副班那一宿嘛，热闹不嘛？阿罗们比都的，万万顾你别家吧。 外面咯，过年别家吧，少少别家吧，该过别家吧，该点别家吧，就让你那爹娘干的，这不要当手机嘛？所以，这要比我自己别，这要个多把都过别人骗一骗嘛，那过别人刚一说，就那么表露，大哥，都让别人的，咱厂内去的哈的，刚就我这个，我那是的。Russia 不的，我那没有来的，票我那，喏，不的你个，我那没西路，有个人问在的。 阿古多阿把别人说，免费赛你，免费赛你，没有来来阿路呗。到欧南没西路，这比如阿南路啦，都也那边个那些人家交关啊，说着说着说着说，龙阿古别把没西路不？提高我一样交钱的嘛。没有来讲所谓讲都拿来阿公龙亏不着的哦，拉渣的哦，阿公龙阿公龙，这亏也亏阿公龙。 节目主要拿来搞那个龙，就那个亚昂九十年嘛。哎，对，这要比我自己来，都这要比多的，就是把这个百度记的，有没啥有钱了？喏，俄罗斯个我们多比了，有个人我多比了，稳在的，啥个没有来路呗？喏，亚马拉路路记的，多少说着的哦。Democracy也占某个地段的比多的个，Democracy我们也努力，占某他的。 哎，那乌克兰比杜这个，俄罗斯也压到地多来看，假如，各国的苦干的展开的。哎，假如嘛，俄罗斯嘛，吃了几下来救你比，那农村那里比，普京那都来宾个交关岁数大批的。哎，那巴罗瓦来说，第二句，俺国古巴和巴普伊，俺国谁的古尼巴，外界的古尼巴，所以说，你哪里奥恰比多，哪里要古尼讲话嘞？喏。 哎嘛，俄罗斯也不的，高山木的，没有来也到东边家木的，对不对？这要干啥？喏，就那表表买的，毛泽东那边过来的高山那个，比如说越南木的，高山木的个，老婆就在那了，对呀。毛泽东那边嘛，天上飞，喏，天上飞，那边叫啥？哦，江西面喏，那江西人喏，李平喏。 喏，阿古说老师，是真片。多少人家比如说越南木的、乌沙木的个，老了了，对呀。阿到第一比如的，就是说，第二那个，就是说，阿卓个，阿用啥比如的？老到俄罗斯个，第一个拉米罗，阿古你找那钱嘛？美国拉米罗，也是当别的。搞把过泥巴喏。 那大口也没为米了，那么少呢？
没弄吧，都靠阿贝撇多没，姐阿爸撇多没，手臂着，烂臂着，他得背来的。哎，到北部也把路来熟了，谁来弄？谁来背？都也就是把我弟们看木，美国连咱别来的，喏，美国那部门是啥人？土场部三大西巴的，连咱别来的。 大家，Russia过来，咱比较表来的，要你，我不听呢。没弄也打口呀嘛，俺都话为米那么小不的，白老家嘛，啥么子不的，谢谢没？Russia过来，俺们那不，美国过来，俺们那不，看弟弟呗。哎，到阿姑，第一个人，这代表多少人？这有几啊？怕什么来说？ Agulah lawas eh, kebab mati ujji kan, nama ni siwa ye ya. Si ye ya ba, nama ni ni aku. No, ngabu dia tau bicara itu. Agulah ni ni jauh dome. Aduh, jenaruh agu. Kunaga u Russia ru, China ru, Myanmar ni uye, jenaruh leadership ku biar aje ma. Russia tu merah ye leadership ku le, jenaruh. Wah, Ukraine tu merah ke leadership ku le, jenaruh wah short walu Myanmar. Dilomyo jenaruh Amerika ambawen kebab gangsong, adibi kebab bidurega. Hugo Rengo datelok Jepang itu mah, no datelok kebaluan ini wayang miro alwa balungga, pala aw longan jadi. Hugo Rengo meraih gangsong mu kaulo sura hatukuga, tercari ni titi tual. Tual alwa balu leso dua, bidurega kanzaja emotion mo, arago dua. สวยสิไหนเนาะสวยเนี่ยไหนสวยเนี่ยไหนพี่รู้ไอ้ปีตุเรียกขันซามูบ่มาเนาะกบ้ากางซองนี่ก็กบ้าดูกบ้าตัวอาลงกูตัวโซเชียลมีเดียนี่พี่รู้แต่เชนลงมาพี่เสียมีเพียงก็เลยเล็ดด้วยมีเพียงตัวอาลงนี่เนี่ยลงได้ขาจรอปีตุอาลงเนี่ยเดินลงกูสวยพี่รู้เต็งจงยุงเนี่ยพี่รู้ลงได้จ้ามาแต่กบ้าลงก็ตุนักบ้าตัวเลยเนาะอะไรจรอดีจูจูเสียพี่ ปีทเวสเป็นแบบนี้เนาะปัลลุมยามามิโอมาเป็นแบบนี้กางซามูกางเองจันทรุตัวนั้นยี่รีเนาะเสบวยรีสุรากาจันทรุเสกุยังเดเนาะท้าวปนิมยาจียาลามีสุรากุจันทรุตัวจุยาเลยเนาะตัวนั้นเอาเมียเสียจังเชิดสุรากุเลยจันทรุตัวจุยาเอ็ดว่าซาเลนสกี้ยาบลักที่ยังตัวเลยสุรากุปีกันเลยยาไปงาจันทรุยามาบีกูเนาะไปจังงาบอกยาเนาะเตียตัวเงาชาวดันสุบิโร กูยิ้มเองสูบีโร่อเมริกันก็เจียนยาเร่ใช่ไหมยูเครนตัวกูจะรอแต่ทิ้งไปเสร็จบิลเลียนสรุปวันบิลเลียนมาตั้งแต่ท้องสิ่งอะไรมาบีโอเดียตรงใจชาวดังกูยิ้มเองลูกเจียนยาเร่ใช่ไหมยูเครนก็ตั้งบังแต่ตั้งตรงจังเนี่ยชาวยากูยิ้มเองสูบีโร่ก็ที่บิว มันเองก็ทับบีโร่เนาะอเมริกันเองว่าคอนเกรสมาเนาะตัวเองลดตัวมาหัวนี่บีโร่ดีจันทร์รู้วิดีโอคอนเฟรนซ์เนี่ยแล้วบีโร่สกับบีโร่อะไรกันตัวเองสกับตัวบีโร่อเมริกันตัวละตั้งเสียใจอย่างไรถ้าเป็นเส้นนั้นเป็นสิ่งที่ว่าบาร์เรียอากงลงกุญย์เมย์สูบีโร่ทับบีโร่กระดิ่งใจอย่างเอ็ดว่ายูเครนเองปีบ้าจูจูอ่ะสิกูกุญย์บุลอ่ะจักกู อเมริกันก็ตั้งบังนั่งตั้งจ่อแต่อเมริกันตอนนั้นยังไม่ใช่ทีเลยแล้วนั่นทีเลยอันยาจีเป็นบุกระดิกวัวที่เชื่อเลยนอดากาซาเลนสกี้ก็งั้นมุกงั้นมุยนั่งมาน้อลุดออกกูจะเลี้ยวน้อกบ้านยังไงที่ดีก็งั้นอยู่อ่ะก็งั้นกูงั้นนักกันนี่ป่าวอะไรแต่เป็นโอจิจิเลยโปแลนด์เช็กสโลวาเกียอะไรอย่างงั้นอย่างนี้บาลูเลสโรยูเครนนั่งเงี้ยมีอยู่หรอรัสเซียก็นี่ว่าบุญเจียมยังไงเนี่ย ครูนี่เรียนยุโรปอยู่ยัตานี่ตัวบีโร่งาโรดีเมนูเนี่ยดูดูสิเรียสุบิโร่ตัวบีโร่ตัวสีจางจ้าอะไรพี่นี่เรียกใช่จันทร์รุ่มยามาบีมาการ์โรนอจันทร์รุ่มยามาบีดุริกาจันทร์รุ่มเอสุเดจันทร์รุ่มนี่เนาะกบ้ากางซองนี่กูเลยยาอังจันทร์รุ่มลงโซจามีตัวสังจามียาอังซีโอมี The Chinese people, General Bidurini, General Adwell,
ကျွန်တော်ရဲ့ရပိုင်ခွင့်အခွင့်အရေးတွေကိုเนาะယူကရိန်းပြည်သူတွေကဲ့သို့ယူကရိန်းရဲ့ကျွန်တော်တို့ဘီဘကြီးကျော်စစ်ကိုတွန်းလှန်သောပြည်သူတွေကဲ့သို့ရလာအောင်မြန်မာပြည်ကဖက်စစ်စစ်တပ်နဲ့မင်းအောင်လိုက်မြန်မာပြည်ပေါ်ကနေပြီးတော့ပြတ်ကွယ်သွားအောင်ကျွန်တော်ရဲ့ရပိုင်ခွင့်တွေကိုကျွန်တော်တို့တိုက်ယူကြရမှာဖြစ်ပါတယ်ကျွန်တော်ဒီနေရာကနေခွန်အားပေးခြင်းပါ ပြည်သူအယောက်ချင်းစီတိုင်းမိမိတို့လုံနိုင်တဲ့အရာလေးတွေရှိပါတယ်အယောက်ချင်းစီတိုင်းအယောက်ချင်းစီတိုင်းကသာကျွန်တော်တို့စူပေါင်းဆွမ်းအားနဲ့တယောက်တစ်လက်ဝိုင်းကူပြီးလှုပ်လို့ရှိရင်ကြီးမာတဲ့ပြောင်းလဲမှုကြီးအောင်မြင်မှုကြီးတွေကိုရလာမှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းပါတယ်ကျွန်တော်ပြည်သူတွေเนาะကျွန်တော်နောက်တစ်ထပ်ပြီးတော့တင်ပြခြင်းတာကစာနယ်ဇင်းခါတွေကိုကြိုတင်စုဆော
Dane pada biro, general bidure. May all nine oga, general bidurego, doga ya on loda biro. Bidurega, someone eat ya day. No? Sazia machine, ye machine, yes, a machine. No telephone machine, internet machine, chili, eh, che. Bidurego, dogane, naban long hanga biro. Toroa jaro, sunny soon, eh? Ye kare soon, eh? Toro drago, duro, piesin, eh? No? Dalego, let you not be doing good, not the judge, eh? Taka, not eh? General, Lima, what do I did? The tent cubo. Aragara, general, Palauti, Malesuraga, General Matibu. Bobo, a yejine information to Yanine, General Bidurego, Wimiajine. Tasaya did that, didiga bidure, did that say a gawaita for him, you get your jari, tie the gowns on you, Lenapo gowns on you, General Didango, Sizizi Jamar. Palau, Malesura Matibu. Tegelo, mani lo se. General Losang Ziashirani, Losang Luyang, General Tibiajip Jabare. Ara Garo, General Limo Matu like them. No? Yama Sidaye, say you, Alo Udwe. No Gagwe, say you, Mono. Altayare, Pagwenine, Yan Kolungare. Jangima, Shire, Sita, Gudanima, Tinara Jabare. General Patapi, your Tibiabame. Yama Sidaye. Kagwe sayo along to Atayare. Bagwen I ne yan. A go longa. Jangima, she did sit up good on it, Emma. Think about it. Eddie Jangima, yell, woman, if she be dog. No, the net way. No, a meowji day. Lame yan to a dony bony to a tolonguma. Jangina, she did yan we got. Machima did lower body. Look. To what the information will be it, have I? No, Eddie Gunaga Jangima, she did sit up good on Emma. Mia woman, she did look your body. The Najiri, Miojiri, Lee, don't they? Tongue mu a drap. Eddie Janginga, Yanuga, Machima Pipas, who be dolly, to gab your habare. You know us, we ain't it, no? Bonsam did, take ye quane. Let's have told on your age, you done, Yaga. Say enough, they be now by ma. Ain't I do it, Tono Yalu? No? Long John Ego, Lolose, a beam, you can't name my wood. Long John Ea, Yain, and ever she bade it. No, General Tapido de Biabame. Eddie Jangima, she did sit up, go down Emma. Sit up, eh? No, Pagwen and a Yankong Johnny, Tolan Hare. Eddie Yankong Jani, ha? General Sitaka, Kapasa, Dwap, the Naji, Yamji, Lee, De Boni. Don't a trouble or Dwap, Machima, Jill, low up, Bido. A Yen Donga, low. A Yen Donga, la. Long Joe Biwam, you name who? Long Joe Edi, Yon. No? She did sequere gale, Nene Nyanya, Nasalena, Abje, Kesamare, Dradrole, Pemanibi, Lule Malena, Mulo, Spiobari. So, Negani, Lanjo Loge, when an Eshaw Lane, she did Lule Diabare. A milk day, moderate G, Sejarane, Tapaguenine, Tayelai Pionine, G, Tolomule, Chachi, Yeme, so be your own lima. No, General, openly shared Havare. Dagaro Sherare Pogu, credit Bibare. Duga, the demon so you know. Dolay Yebori, Tizzy General, Sherara Pibalim. No, Danepa the Biro, General. Gonzoni, Uzam Preside, Lenaka and Pue Gonzoni. No, Yobjab Jabri, the Zodia, Yeju Mulu Yang, General Tibaji Pibare. A jam, a jay, young, jump, jam, jam, jam,
ยามาสิทธิ์อัจฉริยะกบัสอัจฉริยะเนาะอธิกกงจั้นဖြစ်တဲ့ปอกกวยสินနိုင်เนี่ยยันนี่กงจั้นนี่อะไรนี่กูจั้นงี้มาရှိတယ်โกรองเนี่ยมาตรุตึ้งหาเลยไอ้นี่โกรองแท้มาตรุอู้มินนี่ရှိတယ်ไอ้นี่โกรองมาตะแน่ดิเนาะอําเหยเดลีนโดนนี่ทุบลงบ่ด้วยยันนี่กูอธิกตูหลองหาเลยอะเย็นโนก็หลงจวยเอเป็ดอยู่နိုင်มูหลงจวยอยู่หาได้สิกควยนี่ก็เลยป้านนี่บี လူလဲလဲစရာမရှိဘူးလုံကျွေးစီကလည်းရော့နေတယ်အဲ့တော့ကနေခံနေလမ်းကျွတ်လို့ရှိရင်ဝင်လို့ရတဲ့လမ်းနေရှိတယ်ဒါမှမဟုတ်အမြောက်ကြီးစံတို့မှမော်တာကြီးကြတာနဲ့ထပောက်ွဲပြီးတော့တရင်လိုက်ပြုတ်နိုင်တဲ့အနေထားရှိတယ်လက်နက်ထုတ်လုပ်မှုတွေလည်းရုပ်သွားရော့သွားမယ်တကလက်နက်မထုတ်နိုင်တော့လို့ရှိရင်ကျွန်တော်တို့ရဲ့ဒီဘက်ကတိုင်းသားဒေသတွေကျွန်တော်တို့ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေမျ
လက်နက်ကင်တပ်ဖွဲ့ခေါင်းဆောင်တွေဥဆောင်အဖွဲ့စည်းတွေအနေနဲ့ကျွန်တော်တို့ကြိုတင်ပြီးတော့ပေါ့ဗျာเนาะလက်ဦးမှုရယူပြီးတော့လုပ်လို့ရအောင်လို့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဆက်လက်ပြီးတော့တင်ပြခြင်းတာကကျွန်တော်တို့မှာကျွန်တော်တို့ပဲရှိပါတယ်เนาะကျွန်တော်တို့ပြည်သူတွေကကိုယ့်အခြေအနေစောင့်ရှောက်မှာဖြစ်ပါတယ်ကူညီရမှာဖြစ်ပါတယ်ရန်သူစစ်ခွဲတွေကကျွန်တော်တို့ဘက်မှာဖိနှိပ်ခြောက်လှန့်မှုတွေအကြောက်တရားတွေသွေးခွဲခြင်းတွေဒုက္ခတွေနဲ့တို့ကနဘန်းလုံးခိုင်းထားမယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကကျွန်တော်တို့တွေကတောက်ခံရမယ်ငုံမခံမင်းနဲ့တောက်ပြန်ရမယ်ချင်းချင်းဖေးမရမယ်ကူညီရမယ်ခုနဖူဘနာလိုကိစ္စမျိုးကျွန်တော်တို့ဝိုင်းဝန်းရမယ်เนาะကျွန်တော်တို့ generation စီတွေမိတုပ်တွေကင်ပြီးတော့ရေကုန်းဝန်းနဲ့ဖက်စစ်စစ်တဲ့အမြင့်ဖြက်ဆိုပြီးဆန္ဒပြတဲ့အချိန်မှာဝိုင်းဝန်းပြီးတော့ပူပေါင်းဆောင်ရွက်ရမယ်เนาะမတရားဝိုင်းပြီးတော့စစ်ခွေးတွေကဖမ်းရင်ကျွန်တော်တို့ပြည်သူတွေကဝိုင်းရက်ပေးရမယ်ဒါကျွန်တော်တို့အားလုံးရဲ့တာဝန်ဖြစ်တယ်ဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်တစ်ဖက်ကနော်အဲ့လိုမျိုးဖိနှိပ်မှုတွေချုပ်ချယ်မှုတွေအကြောက်တရားတွေနဲ့စစ်ခွေးတွေကပြည်သူတွေကိုလုတ်တဲ့ချင်မှာတစ်ဖက်ကအချုံနေပေါ့ဗျာနော်အခုဆိုရင်မဲဟိုတကြံလာတော့မယ်နော်နေပြီးတော့မှတကြံပွဲလုပ်မယ်ဒါမျိုးတွေကကြားလာတယ်တခါချောင်းတာမှာရှိတဲ့စစ်ခွေးတွေပိုင်တဲ့ဟိုတယ်တို့စစ်ဘောမတွေပိုင်တဲ့ဟိုတယ်တို့နော်ဒလန်ကြီးရဲ့ဘောမကြီးနဲ့ကူအပြစ်ပဲဆိုတဲ့သတင်းကြီးလေကျွန်တော်တို့ကြားရတယ်ဆိုတော့ကျွန်တော်ရှင်းမှတင်ပြခဲ့သလိုကြားမှာခရင်မှာရှမ်းပြည်မှာမန္တလေးမှာစကိုင်းမှာမကွေးမှာရန်ကုန်မှာနေစဉ်အသက်ပေးနေတဲ့ပြည်သူတွေကအသက်ပေးနေတဲ့အချိန်မှာတစ်ဖက်ကကျွန်တော်တို့ပြည်သူတွေဓမ္မဘက်မှာရေရွဝန်းနဲ့နောက်မတွန့်မင်းနဲ့ကျွန်တော်တို့ခါခိုင်မမမမိတ်မတုံဆက်လက်ပြီးတော့ရပ်တည်နိုင်ဖို့လိုပါတယ်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြချင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တင်ပြချင်တာကကျွန်တော်တို့မြန်မာပြည်မှာကဗုဒ္ဓဘာသာအများစုကိုးကွယ်တဲ့တိုင်းပြည်ဖြစ်တယ်စစ်ခွဲတွေကတော့ဘာသာရေးကိုပါအသုံးချပြီးတော့ပြည်သူတွေကိုဖိနှိပ်တယ်နောက်ဆုံးပြသူတို့ရဲ့စစ်ခွဲတွေဒလန်တွေကိုကတုံးတုံးပြီးတော့သင်္ကန်းပေးဝတ်ပြီးတော့เนาะလက်နက်ကင်သင်္ကန်းတွေပေးတယ်เนาะပြူစောတိတွေလောက်တဲ့တနက်တွေကင်တယ်ပြည်သူကိုပြန်ပြီးတော့သင်္ကန်းဝတ်ကြီးနဲ့တပ်ဖြတ်ဖို့ကြိုးစားတာရှိလောက်လာတယ်ဒီလိုလောက်တာတွေဒီမားနေတယ်ဆိုတာကိုမြမပြီးမားလူများစုကိုးကွယ်တဲ့ကျွန်တော်တို့ရဲ့ဘာသာရေးကောင်းဆောင်တွေဗုဒ္ဓဘာသာဘာသာရေးကောင်းဆောင်တွေအနေနဲ့ဒါကိုကျွန်တော်တို့မှန်ကန်သောသွန်သင်ခြင်းဆုံးမခြင်းတွေကိုကျွန်တော်တို့ပေးနိုင်မှုလိုပါတယ်နော်ဒါကိုကျွန်တော်အနေနဲ့အလေးနဲ့တင်ပြချင်ပါကျွန်တော်မတရားမှုမှာเนาะကျွန်တော်တို့တွေဘာသာရေးခေါင်းဆောင်တွေအနေနဲ့ဆိုရင်လဲမတရားတာကိုမတရားဘူးမှားတာကိုမှားတယ်ဆိုတာကိုကျွန်တော်ထောက်ပြဝေဖန်မှုတာဝန်ရှိတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့ရှောက်ထားခြင်းပါပဲနောက်ဆုံးအနေနဲ့ကတော့ပါဂျုတ်ဆရာတော်ဖျားကြီးကပြောတယ်ဟောကြားတယ်ဆိုတော့เนาะကျွန်တော်တစစ်ဖတ်ရတဲ့စာစုလေးနဲ့အဆုံးသတ်ခြင်းပါပဲဘာကြောင့်လဲဆိုတော့ဒီတရားကကျွန်တော်ဒိုင်းနိုင်တာမဟုတ်ဘူးတစင် online မှာသူများတင်ထားတယ်ဒါဒီပါကျုပ်ဆရာတော်ဖရာကြီးကဟောတယ်လို့ပြောတဲ့အတွက်ကျွန်တော်ပါကျုပ်ဆရာတော်ကြီးရဒိုင်းဟောတဲ့တရားကိုနားတာမဟုတ်တဲ့အတွက်ဒါလေးကိုပဲကျွန်တော်ရင်ညွှန်းပြီးတော့ပြန်လည်ပြီးတော့ကျွန်တော်အနေနဲ့တင်ပြခြင်းပါတယ်နော်ဗုဒ္ဓဘာသာဝင်ရဲ့အဓိကအားနည်းချက်ကနော်ဝေမပြောနဲ့ဝေမလုံးနဲ့ဝေမပါနဲ့ဆိုတာပဲတဲ့
Kogu Amubama Solo, Gangshao Mi Biore, Zagapche de Sobido, Pajok Seado Piajiga, Dilo Soma Bare Sobido, Janapa Bare, Naja Bare. Adam Yaswa Piada, Eddie Saint Yone. Negame, so ye. Tu Akudone, do Dwale me Sobido, Wimabione, Wimalone, Wimabane Sure, Say Shige. Body Bene, Shibelingo, Andro Mubigrega. Parang Nick Bangu, Buddha Miaswa Piaga, Tawilu Yabare. Tumyak Sabu, same wins I am. Badugo Mataniaga Joe. A beman can be all, like be all, no? General, Tazana Suragule, Titangesia, Jango Mashiba, Hulu, Buddha, no Buddha Miaswa Piae. Umamagu, a dombu, be Bajosia of Yajiga, Hotare, Theatrizana, Shibare, Subido, General Pamabare, Najabare. အဲ့တော့ဆရာတော်ဘုရားကြီးကဘယ်လိုဆက်ပြီးတော့ဆုံးမထားလဲဆိုတော့တကယ်တော့ကိုရှင်မှာမတရားမှုလုပ်နေတာကိုမြင်သူအကုသူနဲ့သူသွားလိုက်မယ်ဆိုတာကမကောင်းမှုကိုအားပေးခြင်းတာဖြစ်ပါတယ်เนาะမကောင်းမှုကိုအားပေးခြင်းတာဖြစ်ပါတယ်မတရားမှုမှာကိုယ်နဲ့မပတ်သက်တိုင်းကိုဟာတရားတော်သူမဟုတ်ပါတဲ့မတရားမှုကိုရှုံချနိုင်မှာ ကိုဟာတရားတော်သူတရားမှုကိုချင့်မြှင့်လို့သူဗုဒ္ဓအလိုကြကျင့်ကြံနိုင်တော်သူဖြစ်မှာပါလို့ပါကျုပ်ဆရာတော်ဘုရားကြီးကဟောကြားထားပါတယ်ဆိုပြီးတော့ကျွန်တော်အွန်လိုင်းမှာဖတ်မှတ်နာကြားပါတယ်ဒါကြောင့်မလို့เนาะဆရာတော်ဘုရားများเนาะဗုဒ္ဓမြတ်စွာဘုရားရဲ့เนาะသားတော်ရဟန်းတန်ခါတော်စစ်စစ်တည်းအနေနဲ့ပြီးသူတွေမတရားမှုရဲ့အောက်မှာဒုက္ခတွေခံစားနေရပါတယ်ဒါကြောင့်မလို့ဗုဒ္ဓအလိုကြ တရားမှုဘက်ကနေရက်ပြီးတော့ပြည်သူတွေဘက်ကနေပြီးတော့တရားမှုဘက်ကနေပြီးတော့ဓမ္မမှုဘက်ကနေပြီးတော့ဝိုင်းဝန်းပြီးတော့ရက်တီပေးကြပါလို့လေဒီနေရာကနေပြီးတော့ရှောက်ထားလိုက်ရပါတယ်ဒါကြောင့်ဒီကုန်းချုပ်အနေနဲ့ကျွန်တော်ပြည်သူတွေအားလုံးဒီအချိန်မှာညီညီညွတ်ညွတ်နဲ့တောက်ခံရမယ့်အချိန်ဖြစ်တယ်ကျွန်တော်ပြည်သူတွေအတွက်လိုအပ်နေတဲ့လက်နက်တွေကိုတက်စင်တဲ့အခါမှာကျွန်တော်တို့အချိန်တိုင်းကတခုတ
dwabe, mawi we dwabe, mawi wa dwabe, lama pia dwabene, koye udi jes sisi. Janoroi, mamma matone, salab your tongue kame, woma kame, tongue ya jame, salab your type well jame, dilo janoro, seya daga, no, tayada lumio bonzo, let twenty in a type well in doye. Yama Bijiga, Simmane, Federal Democracy, Senegu, Titan and Mabjede, Palembo Dunnide, Mayor Line Edwa, Sequerigu, Mountain and Mabjede, Josie Bodai Mabjede, Yama Bima, Simmane, Federal Democracy, Senegu, Titan and Mabjede, Surago, Janine, Tebjala Yamari, Ajirobo, Mokcha Angu Aoyame.